အားလုံးပဲမင်္ဂလာပါခင်ဗျာ။ဒေဝယူယူ Channel ကပြန်လဲကြိုဆိုလိုက်ပါတယ်။ငွေဝင်ထီချဲပေါက်စီမဲ့အစွမ်းထက်ရေတရာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်။ဆရာတို့အခုရောက်နေတဲ့ခုနှစ်လပိုင်းထဲမှာငွေဝင်ကျင်တဲ့သူတွေရှိတယ်။ထီတွေချဲတွေပေါက်ချင်တဲ့သူတွေရှိတယ်။အဲ့လိုလူတွေအတွက်ဆရာကငွေလဲဝင်စီမဲ့ထီတွေချဲတွေလည်းပေါက်စီမဲ့ကြရာတခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဆရာတို့လူတယောက်ကငွေဝင်ဖို့ဆိုရင်ငွေကန်ကောင်းဖို့လိုပါတယ်ထီပေါက်ဖို့ဆိုရင်ထီချဲကန်ကောင်းဖို့လိုပါတယ်အဲ့လိုကန်ကောင်းစေဖို့အတွက်ဆရာတို့အလူဒါနတွေအလူအတန်းတွေများများလှုပ်ပေးရပါတယ်အဲ့ဒါကြောင့်လို့ဆရာကအလူအတန်းတွေလှုပ်ပြီးတော့ကုသိုလ်ပြုပြီးတော့ကန်ကောင်းစေပြီးတော့ငွေဝင်ထီချဲပေါက်စေမယ်အစွမ်းထက်ကြရာလေးတခုကိုဆရာအခုပြောပြပေးသွားတော့မှာဖြစ်ပါတယ်နောက်ဒီရရားလေးရဲ့နာမည်ကလည်းငွေဝင်ထီချဲပေါက်စီမဲ့အစွမ်းထက်ကုသိုလ်ပြုရရားတစ်ခုဖြစ်ပါတယ်ဒီရရားကိုမိမိရဲ့စိတ်ထဲမှာယုံယုံကြည်ကြည်နဲ့သာလုပ်ပါကုသိုလ်စိတ်တွေတရားစိတ်တွေထားပြီးတော့မှလုပ်ပါဒါဆိုရင်ခုနအခုရောက်နေတဲ့ခုနလပိုင်းမှာငွေလဲဝင်လာလိမ့်မယ်ထီတွေချဲတွေလည်းပေါက်လာလိမ့်မယ်ငွေကန်ထီကန်ကောင်းလာပါလိမ့်မယ်နော်ဆရာတို့ဒီရရားကိုလည်းဒီရရားကိုလည်းပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကိုလည်းပြီးဆုံးအောင်ထီကြည့်ပေးပါဒါမှဆရာပြောတဲ့ဆောင်ရံရှောင်ရံတွေကိုလည်းသိရမှာဖြစ်ပါတယ်ဆရာအခုပြောပြသွားမယ့်ယန္တရားလေးကိုနော်အခုရောက်နေတဲ့16ရက်9လ2024ခုနှစ်မှာပြုလုပ်ရမှာဖြစ်ပါတယ်16ရက်နေ့တရက်တည်းပဲပြုလုပ်ရမှာဖြစ်ပါတယ်နော်16ရက်နေ့ကနေစပြီးတော့9လပိုင်းတစ်လလုံးငွေဝင်ခြင်းတဲ့သူတွေထီချဲပေါက်ခြင်းတဲ့သူတွေရောင်းဝယ်ကောင်းခြင်းတဲ့သူတွေဈေးရောင်းကောင်းခြင်းတဲ့သူတွေ online shopping ရောင်းကောင်းခြင်းတဲ့သူတွေအကျွေးကြည့်ခြင်းတဲ့သူတွေအကျွေးပြန်ရခြင်းတဲ့သူတွေနော်အတွက်အကောင်းဆုံးအစွမ်းထက်ရည်ရည်လေးတစ်ခုကိုဆရာကပြောပြပေးသွားမှာဖြစ်ပါတယ်။နော်ဒီနေ့အခုပြောပြသွားမယ့်ရည်ရည်လေးကို16ရက်နေ့မှာပြုလုပ်ရမှာဖြစ်ပါတယ်။မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုဆုံးကတ်ပြီးတော့ကုသိုလ်ယူမှာဖြစ်ပါတယ်။ဆရာတို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုဆုံးကတ်တော်မယ့်အချိန်မှာမိမိရဲ့စိတ်ထဲမှာဒေါသ၊မောဟ၊လောဘ၊လောဘတွေကိုဖယ်ရှားလိုက်ပါ။ကုသိုလ်ရခြင်းနဲ့စိတ်တစ်ခုလေးနဲ့ပဲဆုံးကတ်ပါ။ပြီးတော့မှဆရာတို့ကိုဖြစ်ခြင်းနဲ့ဆန္ဒကိုဆရာတို့ဆူတောင်းကြပါမယ်။16ရက်နေ့မှာဘုရားမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုဆရာတို့ပေါ့နော်လိန်မော်ရီတစ်ခွက်ကပ်ပါမယ်လိန်မော်ရီဖြစ်ပါတယ်လိန်မော်ရီတစ်ခွက်ကပ်မယ်ပြီးရင်ဆရာတို့တကြားလုံးငါးလုံးကိုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုကတ်လူမယ်ပြီးရင်စီမီးအဖြူရောင်နှစ်တိုင်ကိုဆရာတို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုပူဇော်မယ်ပြီးရင်ဆရာတို့တန်မုတ်တေကာရာကိုကိုးကောက်ရွတ်ပါမယ်ရွတ်ပြီးပြီးစွာနဲ့ဆူတောင်းရမှာတော့ဘုရားမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုနော်ဆရာတို့16ရက်နေ့မှာငွေဝင်ထီချဲပေါက်စီမဲ့ငွေဝင်ထီချဲကန်ကောင်းစီမဲ့လိမ္မော်ရီတစ်ခွက်တကြားလုံးငါးလုံးစီမီးဖြူရောင်နှစ်တိုင်ကိုကတ်လူပူဇော်ပါလေကတ်လူရသောစေစနာတရားတရားမြတ်တာအကျိုးများကြောင့်တပည့်တော်ဒီ16ရက်နေ့ရနေစပြီးတော့ခုနှစ်လပိုင်းတစ်လလုံးငွေဝင်ပါစေထီတွေချဲတွေပေါက်ပါစေဒီထက်မကလူနိုင်တန်းနိုင်ပါစေဒီထက်မကသာသနာပြုနိုင်ပါစေဆိုပြီးဆရာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုတဲ့ဒီရည်ရည်လေးပြုလုပ်လို့ပြီးပါပြီဒီရည်ရည်ပြုလုပ်မယ်ဆိုရင်လည်းဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းဒီရည်ရည်လေးကိုပြန်လည်မျှဝေပေးပါဆရာတို့ကုသိုလ်ပြုရည်ရည်ကိုပြန်လည်မျှဝေပေးတဲ့ဆိုတာကုသိုလ်လည်းရသေးတယ်ငွေလည်းဝင်သေးတယ်ကိုယ့်ရဲ့လူအင်ဆန္ဒတွေလည်းပြည့်ဝစေပါလေအဲ့ဒါကြောင့်လို့ဆရာတို့ဒီရည်ရည်ပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပြီးတော့မှဒီရည်ရည်လေးကိုပြုလုပ်ဆောင်ရွက်ပေးဖို့ဆရာပြောခြင်းပါလေဒီ16ရက်နေ့မှာရှောင်းရမှာတော့အမဲသားမစားပါနဲ့16ရက်နေ့အတွက်အချိုးပေးအရောင်ကတော့အပြာရောင်ဖြစ်ပါလေ16ရက်နေ့အတွက်အချိုးပေးကနန်းလေးကတော့1နှစ်6ရက်3ရက်ဖြစ်ပါလေ1ရက်2ရက်6ရက်8ရက်3ရက်ဖြစ်ပါလေ16ရက်နေ့မှာဒီလိမ္မော်ရီနဲ့တကြားလုံးရည်ရည်ကိုကတ်လူကြတဲ့ပြုလုပ်ကြတဲ့ခုနှစ်ရက်သားသမီးအားလုံးဆရာရဲ့မေတ္တာဓာတ်ကြောင့်မလို့16ရက်နေ့ကနေစပြီးတော့ခုနှစ်လပိုင်းတစ်လလုံးငွေဝင်ကြမ်းကြပါစေငွေဝင်ကြပါစေဒီထက်မကလူနိုင်တန်းနိုင်ကြပါသေးလို့ဆရာဆူတောင်းပေးပါလေ။နောက်16ရက်နေ့မှာအခြေရေးအိမ်တော်ရေးအစီအပြေခြင်းတဲ့သူတွေရာလေမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုနင်းစီပန်းအနီရောင်တဝင်းကတ်လူပြီးတော့ဆူတောင်းပါအခြေရေးအိမ်တော်ရေးအစီအပြေအောင်လို့ဆရာတို့ဆူတောင်းပါဆူတောင်းပြေပြီးတော့အခြေရေးအိမ်တော်ရေးအစီအပြေစီပါလေ။အားလုံးပဲကျေးဇူးတင်ပါတယ်။